ရုတ်ဤကုန်ချစရိတ်ဖြင့်မြမအပေါ်ဝင်းလန်ချမ်းမဲခေါင်၆နိုင်ငံပူပေါင်းပြီးရုပ်ရှင်ဇာတ်ကားကြီးရိုက်မည်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မြန်မာအပေါ်ဝင်လန်ချမ်းမဲခေါင်ဒေသအတွင်း၆နိုင်ငံပူပေါင်းပြီးကြီးကျယ်သောမဲခေါင်မြစ်အကြောင်း The Great Oriental River ရုပ်ရှင်ဇာတ်ကားကြီးရိုက်ကူးထုတ်လုပ်ဖို့တရုတ်နိုင်ငံမှဖိတ်ခေါ်ထားရလို့မြန်မာနိုင်ငံရုပ်ရှင်အစီအရေးမှသိရပါတယ်မြန်မာနိုင်ငံကရိုက်ကူးထုတ်လုပ်သူတွေအနေနဲ့မိနစ်20စာစညုံးစခရစ်နဲ့စတိုရီဘုတ်ကိုသာရေးသားတင်ပြကြရမှာဖြစ်ပြီးဇလန်းကိုကြိုက်ပါကတရုတ်နိုင်ငံမှကုန်ချစရိတ်တွေခံပြီးရိုက်ကူးထုတ်လုပ်စေမှာဖြစ်တယ်လို့ဆိုပါရီလန်ချမ်းမဲခေါင်ဒေသအတွင်း၆နိုင်ငံပူးပေါင်းပြီးရုပ်ရှင်ရိုက်ကူးထုတ်လုပ်ဖို့တရုတ်နိုင်ငံမှဖိတ်ခေါ်ထားတာနဲ့ပတ်သက်လို့မြန်မာနိုင်ငံရုပ်ရှင်အစီအရေးမှဦးချမ်းသာကြည်စိုးကအခုလိုပြောပြထားပါရီအဓိကကတော့လေဟိုဗီဒီယိုရှင်ဖန်တီးထုတ်လုပ်သူတွေပေါ့နော်ဒါရိုက်တာသို့မဟုတ်ဒီထုတ်လုပ်သူပေါ့အဲ့တော့တောင်ကတရားရောက်ကနေပြီးတော့ဒီ project ကိုဦးစီးပြီးတော့ရိုက်ကူးထုတ်လုပ်ပေးရမှာပေါ့ခုထုတ်လုပ်ပေးတဲ့ဆိုတဲ့နေရာမှာကရုပ်မြင့်တန်ကြားလိုင်းကလူလည်းဖြစ်လို့ရတယ်ရုပ်ရှင်နယ်ပယ်ကရုပ်ရှင်ဒါရိုက်တာလည်းဖြစ်လို့ရတယ်ဒါမှမဟုတ်လို့ရှိရင်ဒီမှတ်တမ်းရုပ်ရှင်ရိုက်နေတဲ့လူတွေလည်းရတယ်အဲ့သူ့မဲ့သူ့ရဲ့သတ်မှတ်ထားတဲ့အရေးသေးကတော့ရှိတာပေါ့နော်ဟိုဒီရွေးချယ်ရေးဖွဲ့ရာတွေကသူ့ရဲ့အရေးသေးကိုပြန်ကြည့်မှာပေါ့သူရဲ့အရင်တော့ဗားရီလုတ်ခဲ့တယ်သူရဲ့လက်ရာတွေကဘယ်လိုရှိခဲ့လဲသူရဲ့တစ္ဆက်ပုံတွေကဘယ်လိုရှိခဲ့လဲဒီလိုတော့ပြန်ကြည့်ပါပေါ့ဒါကဟိုရှောက်ထားနိုင်တဲ့သူရဲ့အပိုင်းအရေးသေးတစ်ပိုင်းနောက်တစ်ခုကကျတော့ကျွန်တော်တို့ဒီ project ကတရုတ်နဲ့ချစ်ကြည်ရေး project ဖြစ်တယ်အဲ့ခါကျတော့ဒီတရုတ်ဘက်ကလိုလားတဲ့ဒီ share river share future ဆိုတဲ့ theme အောက်မှာပဲသွားရမှာပေါ့နော်အဲ့တော့ကိုကျွန်တော်တို့ကအဲ့ခုရှောက်လာခေါ်ပြီးတဲ့ခါမှာဒီရှောက်လာတင်တဲ့လူတွေကိုသူတို့ဇာတ်မရေးခင်မှာတစ်ခေါက်ခေါ်တွေ့အောင်ပါကိုတိပြောသူတို့ဒီဘက်ကလိုချင်တဲ့ scope ကဒါပါဒီဘက်ကလိုချင်တဲ့အချက်လက်တွေကဒါပါဒီဘက်ကဒါဒီချက်လက်တွေမလိုချင်ပါဘူးဒီချက်လက်တွေကိုရှောင်ပေးပါဆိုသူတို့ခေါ်ပြီးတော့တစ်ချက်အဲ့မှာသူတို့ပြောပြပေးမယ်ပြောပြပေးခဲ့ခါမှာသူတို့ကကျွန်တော်ဒီဖွဲ့ရလိုချင်တဲ့အချက်လက်တွေပါအောင်သူတို့ဇလန်းရေးရမှာပေါ့ story board တွေရေးရမယ်ဇလန်းအရင်ဆုံး script develop ပြီးရေးလို့ရမှာဇညွန့်ကိုအရင်ဆုံးလုပ်ရမယ်ပြီးရခါကျတော့သူတို့က story board လုပ်ရမယ်ပြီးရခါကျတော့သူတို့ရဲ့ project ကြာမြင့်ချိန်ပေါ့ဘယ်အချိန်မှရိုက်မယ်ဘယ်လောက်ကြာမယ်ဘယ်လောက်ကုန်ကြမယ်ဆိုရယ်ကုန်ကြစရိတ်ကြီးအဲ့ဒါတွေကိုသူကကျွန်တော်တို့တင်ပေးရမယ်အဲ့လိုတင်ပေးပြီးတဲ့အခါကျတော့ကျွန်တော်အဲ့ဒီဘုံမှာဘယ်သူနဲ့တင့်တော်လဲဆိုတော့ဒီရွေးချယ်ဖွဲ့ကတပြေရွေးချယ်ပြီးတော့အဲ့လူကိုကျွန်တော်ပြန်ချပေးမှာအဲ့တော့ဟိုနေ့ကတော့ကုန်ကြစရိတ်ကတော့ဟိုဒီတူဘက်ကနေကုန်ကြခါမှာပေါ့ဒါပေမဲ့အဲ့ဒီဟုတ်စားတော့ဟိုတတ်မှတ်ချက်ပမာဏတစ်ခုတော့ရှိတယ်ပေါ့နော်သူတို့စီရီယပ်စကစ်ကိုကျွန်တော်ကြည့်ပြီးတဲ့အခါကျတော့အဲကျွန်တော်တို့ကအကောင်းဆုံးဖြစ်မဲ့ script ကိုကျွန်တော်ကယူပြီးတော့အဲဒီယူမယ်ယူပြီးရခါကျတော့တရုတ်ကိုပို့မယ်တရုတ်ကနေပဲအာโอเคရတယ်ဒီ story line တို့အဆင်ပြေတယ်ဆိုလို့ရှိရင်အဲဒီသူကကြည့်ကူရမှာပေါ့နော်နိုင်ငံကအဓိကတော့ပြောချင်တာကကျွန်တော်နိုင်ငံထဲရှိတဲ့ director ထုတ်လုပ်သူတွေနောက်တော့ channel စက်မှုနည်းပညာတွေအာဒါခုအစွမ်းပြဖို့တော့အခွင့်အရေးရတယ်အဲ့လိုအခွင့်အရေးရလဲတရုတ်ရဲ့ပတ်စံနဲ့ရမှာကျွန်တော်ကယင်းဒီ site ထုတ်စရာမလိုဘဲနဲ့တရုတ်ကနေပဲဒီက grant ပေးတာပေါ့နော်ကျွန်တော်တို့ထောက်ပံ့ကူယူပေးလိမ့်မယ်အဲ့ PDF စံနေရဲ့ grade river ဆိုတဲ့အထက်မှာအဲ့မှာမိနစ်120စာလောက်ရှိမှာပေါ့အဲ့အထက်မှာတနိုင်ငံကိုမိနစ်20မိနစ်20မိနစ်20အဲ့လိုချိတ်ဆက်ဖြစ်သွားပါလို့ရှင်ဖန်တီးထုတ်လုပ်သူတွေအနေနဲ့ဒါကိုစိတ်ဝင်စားတင်တယ်ဟိုရှောက်တင်တယ်ပေါ့နော်ဟိုအတိုင်းဆိုင်များလည်းကြိုးစားတင်တယ်ပေါ့နော်မြန်မာနိုင်ငံကိုကြိုးစားပြီးပဲရရရက်ကူးတင်ဆက်နဲ့ပြရမှာဖြစ်တယ်မြန်မာပြည်ကိုကြိုးစားပြီးပဲမိမိအစွမ်းကိုပြရမှာဖြစ်တယ်အဲ့လိုမိမိဥစွာပြတဲ့နေရာမှာလည်းတရုတ်ပြည်ကထောက်ပံ့တဲ့ပတ်စံတွေရရမှာဖြစ်တယ်။တရုတ်ပြည်သူသမ္မတနိုင်ငံကအဓိကပံ့ပိုးသူအဖြစ်ဆောင်ရွက်မဲ့ The Great Oriental River အမည်ရှိရုပ်ရှင်ဇာတ်ကားပူးပေါင်းရိုက်ကူးထုတ်လုပ်မှုစီမံကိန်းတစ်ခုကိုလန်ချမ်းမဲခေါင်ဒေသအတွင်းနိုင်ငံများဖြစ်တဲ့ကမ္ဘောဒီးယားနိုင်ငံ၊တရုတ်နိုင်ငံ၊လာအိုနိုင်ငံ၊မြန်မာနိုင်ငံ၊ထိုင်းနိုင်ငံ၊ဗီယက်နမ်နိုင်ငံတို့ကတနိုင်ငံလှင်မိနစ်20စာဇလန်းတစ်ခုကိုရိုက်ကူးပေးရမှာဖြစ်တယ်လို့ဆိုပါရီအဒီလိုရိုက်ကူးမှုအတွက်တနိုင်ငံလှင်မိနစ်20စာဇလန်းအတွက်ရိုက်ကူးထုတ်လုပ်မှုကုန်ကြစရိတ်ကိုတတ်မှတ်ပံ့ပိုးပေးသွားမှာဖြစ်ပါရီရိုက်ကူးမဲ့ဇလန်းကိုမိမိတို့စိတ်ကြိုက်ဖန်တီးနိုင်တော်လဲတတ်မှတ်ထားတဲ့တင်းဖြစ်တဲ့ Share River Share Future ဆိုတာကိုမသွေးဖဲဖို့လိုအပ်သလိုတရုတ်နိုင်ငံနဲ့ယဉ်ကျေးမှုဖလဲတာချစ်ကြည်ရင်းနှင်းမှုအခြေခံတာဆွေမျိုးပေါက်ဖော်ဆက်ဆံရေးကိုပုံဖော်တဲ့စက်ကွက်တွေပါဝင်ရမှာဖြစ်တယ်လို့ဆိုပါရီ
အထည်စီမံခိန်းကိုမြန်မာနိုင်ငံမှဒရိုက်တာတွေရုပ်ရှင်ထုတ်လုပ်ရေးတွေရုပ်မြင်သံကြားလိုင်းတွေပါဝင်ရှောက်ထားနိုင်ပြီးဇန်နဝါရီလ18ရက်မှဖေဖော်ဝါရီလ6ရက်အထိရှောက်ရွာထုတ်ယူကမတ်လ5ရက်အရောင်ဇညွန်းနဲ့စတိုရီဘုတ်တွေကိုယူဆောင်ကရုပ်ရှင်မြင့်တင်ရေးဌာနခွဲမှတွားရောက်ရှောက်ထားနိုင်တယ်လို့သိရပါတယ်ရှင်။